ကျမမိတ်ဆွေပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့စကိုင်းကမှုတော်စီဒီကြီးရဲ့မူလအယောင်ကအဖြူလားရွှေရောင်လားဆိုတဲ့အကြောင်းပဲဖြစ်ပါတယ်။2015ခုနှစ်မှာစကိုင်းကမှုတော်ဖရာကိုပထမဆုံးရရှိရခါရွှေရောင်နဲ့ဝင်းဝင်းပြောင်နေတဲ့ကမှုတော်စီဒီကြီးကိုဖူးမြော်ခဲ့ရပါတယ်။မူလကထုံးတင်ကန်ဖွေးဖွေးနဲ့ရှိခဲ့တဲ့ကမှုတော်စီဒီတော်ကြီးကိုနိုင်ငံတော်အေးချမ်းတာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီအစိုးရလက်ထက်2010ခုနှစ်မှာရွှေသင်္ကန်းကိုပြောင်းလဲပူဇော်ခဲ့တာဖြစ်ပါတယ်။ထိုကာလမတိုင်ခင်ကကောင်းမှုတော်စီဒီတော်ကြီးကထုံးသင်္ကန်းဖြူဖြူဖွေးဖွေးနဲ့ရှိခဲ့တာကိုတော့ဓာတ်ပုံများမှာမြင်ဘူးခဲ့ပါတယ်။အဲဒီနောက်2018ခုနှစ်မှာမူလသင်္ကန်းတော်အရောက်အတိုင်းလူစုပြီးအဖြူရောက်သင်္ကန်းပြန်လဲကပ်လူခဲ့လို့လက်တလုံးမှာတော့ကောင်းမှုတော်စီဒီတော်ကြီးကအစဉ်အဆက်တွေ့မြင်ခဲ့တယ်လို့အဖြူရောက်စီဒီကြီးအဖြစ်ပြန်လဲဖူးမြော်ရမှာဖြစ်ပါတယ်။အဲဒီလိုဆိုရင်ကောင်းမှုတော်စီဒီတော်ကြီးကမူလကရွှေရောင်လားဒါမှမဟုတ်ထုံးဖြူရောင်ပဲဖြစ်ခဲ့လေသလားသိဖို့အတွက်ရာဇဝင်စာအုပ်များမှာပြန်လည်ရှာဖွေခဲ့ပါတယ်။တာလိုမင်းတရားကြီးတည်ထားခဲ့တဲ့ရာဇမဏိစုလကကောင်းမှုတော်စီဒီတော်ကြီးကစကိုင်းမြို့ရဲ့မြောက်ဖန်6မိုင်ခန့်အကွာမှာတည်ရှိပါတယ်။ညံတော်အမြင့်150ပေရှိပါတယ်။ထူးခြားတဲ့ပြုခိဟန်လုံးဝင်းသောကြီးမားတဲ့စီဒီပုံတံတန်းကြောင့်လည်းလူသိများထင်ရှားတဲ့စီဒီဖြစ်ပါတယ်။မြတ်စွာဘုရားရဲ့ဆွေတော်ဘွားကိဝင်နေသောတကူကြီးတဲ့ဇေဒီတစုလည်းဖြစ်ပါတယ်။ကိုလိုနီခေတ်နဲ့လူလတ်ရေးခေတ်တချောင်းလုံးထုံးသင်္ကန်းကန့်လူထားတဲ့အဖြူရောင်ဇေဒီတော်ကြီးအဖြစ်သာတွေ့မြင်ခဲ့ကြလို့မူလဇေဒီကအဖြူရောင်ဖြစ်တယ်လို့သာနှောင်းခေတ်လူတွေမှတ်ယူခဲ့ကြပါတယ်။စင်စစ်အဖြစ်ထိုဇေဒီကြီးကမူလကမြေသီးအရာရှိခဲ့တာကိုရာဇဝင်မှတ်တမ်းတွေမှာဖော်ပြချက်တွေအရာပြန်လည်တင်ပြပါမယ်။ညောင်ရမ်းမင်းဆက်ရဲ့စတုထားမြောက်မင်းဖြစ်တဲ့တာလိုမင်းတရားကမြန်မာနှစ်990ခုနှစ်နဒေါ်လာ1629ခုနှစ်နိုဝင်ဘာလမှာနန်းတက်ခဲ့ပါတယ်။သူရဲ့လက်ထက်မှာမြို့တော်ကိုဟန်တာဝတီမအင်းဝါသို့ပြန်လည်ပြောင်းရွှေ့ခဲ့ပါတယ်။တာလိုမီတရားလက်ထက်ကစေရေးစရာနေပါပြီးတော့တိုင်းမိသားရအေဂျင်တော်ခေလိုတမိုင်းပညာရှင်များကသတ်မှတ်ထားပါတယ်။တာလိုမီတရားကြီးကပြည်မျိုးမှာစံနေတော်မူတဲ့အခါဒွိတပောင်မီးရဲ့ကောင်းမှုတော်ဖြစ်တဲ့တရဘာစီရီကိုပြုပြင်ရင်ငါအထုမြက်ရောက်ရင်ထိုကဲသို့သောစီရီကိုတည်မြဲလို့အဋိဌံတော်မူခဲ့တဲ့အတိုင်းစကားအရက်မှာရာဇမဏိစုလာအမည်ရှိတဲ့ကောင်းမှုတော်ဖရာကြီးစတင်တည်ဖို့ဆောင်ရွက်ခဲ့ပါတယ်။အဲဒါကြောင့်နန်းတက်ပြီး၈နှစ်အကြာဖြစ်တဲ့တက္ကရီ998ခုကစုံလာပြည်ကျော်9ရက်တောက်ကြနေ1636ခု AB15 မှာဇေဒီတော်တည်မဲ့နေရာကိုမြေစတင်ညှိပါတယ်။နဒေါ်လာပြည်ကျော်တရက်တောက်ကြနေမှာပထမဌာပနာစသွေးပါတယ်။ဘရင်တော်မင်းတရားလက်ထက်မှာတီဟိုကရောက်လာတဲ့ဆွေတော်ဘွားကဟန်တော်ဝရီမတောင်ကိုရောက်လာပြီးတောင်ကူမတစင်ယတနာပူအင်းဝါကိုရောက်လာလို့ကောင်းမှုတော်ဇေဒီတော်ကြီးမှဌာပနာသွင်းပါတယ်။ဇေဒီတော်မှာတင်မဲ့ထီတော်ကိုတက္ကရွေ1010ခုနှစ်နေုံလဇန်15ရက်1648ခုမေလ26ရက်မှာစတင်လှုပ်ဆောင်တော်မူပါတယ်။ထီတော်လှုပ်ဆောင်နေစဉ်အတွင်းအင်းဝါမြို့အနီးဝန်းကျင်ရှိဖျားဇေဒီများဖြစ်တဲ့ဂူတော်သင်၊လက်စကူ၊ရွှေကျက်ရံ၊ထူပါယုံ၊ပုံကြဇေဒီ၊ပဒံများဇေဒီ၊တဒံဦးမင်္ဂလာဇေဒီအဝါစီကုံပင်းရစီကုံတူရင်းချေရွှေမင်းဝံရွှေမြင်တင်စတဲ့ဖျားများကိုရွှေလုံးတော်ပြည့်ကတ်လူတော်မူပါတယ်။တာလုံးမင်းတရားကြီးကကိုရိုင်းတီတော်မူခဲ့တဲ့ကောင်းမှုတော်စီရီတော်ကြီးကိုတီတော်တင်မှုအလုံးပီးစီရဲ့အခါမှာကိုရိုင်းတီတော်တင်ခွေမကြုံပဲတက္ကရွေ1010ခုတော်တလင်းလာပြည့်ကျော်တရက်1648ခုဩဂုတ်28ရက်မှာနက်ရွာဆန်းခဲ့ရပါတယ်။တာလုံးမင်းနက်ရွာဆန်းလို့အရှိဆန်းဖြစ်တဲ့တားတော်ပင်တလဲမင်းနန်းတက်ပါတယ်။မင်းတလဲမင်းကကောင်းမှုတော်ဇေဒီတော်ကြီးကိုထီးတင်မှုဆက်လက်ဆောင်ရွက်ခဲ့ရာ1012ခုနှစ်ကစုံလာဇန်ရှိရတနင်္ဂနွေနေ့1649ခု AB8 မှာထီးတော်တင်ခဲ့ပါတယ်။ခမီးတော်ရဲ့ကောင်းမှုတော်ဖြစ်တဲ့ဇေဒီတော်ကြီးကိုရာဇမဏိစုလာဇေဒီလို့အမည်ပေးခဲ့ပါတယ်။ကောင်းမှုတော်ဇေဒီတော်ကြီးကိုတာလုံမင်းရွှေတင်ကန်ကန့်လူတော်မူခဲ့ခြင်းရှိမှရှိနဲ့ပတ်သက်ပြီးတော့တင်တင်ရှားရှားအမှတ်အသားမပြုခဲ့ပေမဲ့ထီးတော်ပြုလုပ်နေစဉ်အတော်အတွင်းတာလုံမင်းတရားကြီးကမျိုးတော်ဖြစ်တဲ့အင်းဝအနီးဝင်းကျင်မှာဇေဒီပထိုးတွေကိုလုံးတော်ပြည့်ရွှေသင်္ကန်းနဲ့ကတ်လူတော်မူခဲ့ပါတယ်။အဲဒါကြောင့်သူ့ရဲ့ကောင်းမှုဖြစ်တဲ့ရာဇမဏိစုလာဇေဒီတော်ကြီးကိုလည်းလုံးတော်ပြည့်ရွှေသင်္ကန်းကတ်လူတော်မူခဲ့မယ်လို့ယူဆရပါတယ်။သို့မဟုတ်ရင်လည်းထီတော်တင်ပြီးမှကတ်လူမယ်လို့စီစဉ်ခဲ့မှသိကြပါတယ်။သို့သောသူ့သားတော်ဖြစ်တဲ့ပင်တလမင်းလက်ထက်မှာရွှေသင်္ကန်းကတ်လူခဲ့ခြင်းမရှိပါဘူး။သူ့လက်ထက်မှာတရုတ်ပြည်အတွင်းမင်းဆက်အပြောင်းလဲဖြစ်ပြီးစစ်ရှုံးပရေရုံလီရဲ့တက်တရမြမနေဆက်ကိုတိုက်ခိုက်နှောက်ယှက်လာလို့နိုင်ငံတော်ကာကွယ်ရေးကိုဦးစားပေးလှုပ်ဆောင်နေရတာကြောင့်
ကမီယောရဲ့ကောင်းမှုတော်စီရီတော်ကြီးကိုရွှေတင်ကန်ကလူနာကျဲမပြုတ်လုံနိုင်တာလည်းဖြစ်နိုင်ပါတယ်။ပင်တလဲမင်းကနန်းသက်၃နှစ်စူဆံပြီးရဲ့နောက်သူရဲ့ညီတော်ပြင်းမင်းနန်းတက်လာခဲ့ပါတယ်။ပြင်းမင်းနန်းတက်တဲ့ထောက်ချောင်းဝ၆၁ခုနှစ်မှာပဲကောင်းမှုတော်စီရီတော်ကြီးကိုကိုလုံးတော်ပြည့်ရွှေတင်ကန်ကလူတော်မူပါတယ်။ဤသည်ကိုတကရွေ၁၄၃၉နေယောင်လဆခုနှစ်ရက်တောက်ကြနေထောက်ချောင်းဝ
ตัวเขมีรอยเย่ไม่ปีเดียกูตัวรักกูปีเดสามเย่เช่นลูกสุนัยมาเลยเอร่าเจ้ากามูรอจีรอจีกูที่เจมีสตองเนจามาลงดอกเบี้ยช่วยติงเงินกันลูกเกลูกามูรอจีเย่มูลาอายังก้าช่วยเอาเพื่อเจ้าอาจารย์ชาติยามาเลยท้าเบี้ยกงมังสะสุดท้ายมีเพื่อเจ้าซึ่งกูมีลัทธิมาเลยกามูรอจีรอจีกูช่วยติงเงินกันลูกบุสิมันเกล้ากูชาวสามนี้สุราจีรอจีกูเลย อิงกฤษทำมาเป็นเสียงวิช่วยทำยิ่งหูแต่เป็นปัญญาตัวกูต้องเป็นเสียงวิลูชาวสุวรรณจงมาพบยาทำอะไรเอร่าเจ้ากามูรอซีรีโรจิโกกามาเขียนที่ช่วยซีรีจีพีดีชีเกจ้าตียาวอะไรกามาเขียนนามาตัวมาหูกูลงนิกิยามาตาจิมาเรซีรีโรจิโกช่วยเต็งแกมักกะลุนัยนอลูที่ด้านกันนี้ท้าวเต็งแกตากันลุนย์อพยูยาวซีรีอพยูยาวเลเกเรลุสุวามาพิบาร์เออร่าเจ้าตานูเมติยาเยกามูรอพิเต สกายกามูโรซีรีส์เย่มูลาอย่างก้าช่วยยังดับเสียงเต็มยาอับปาร์เลยเฮ้ยเก๋ว่าเช่นเต็มสับปีเกเร่กามูโรซีรีส์เย่มูลาอย่างก้าพิวยาวลาช่วยยาวลาสุดเอจังกูโรยาสุวินโจมาวิ่งเสียดเวสียาโรพยาจีเน่สายเสียคิมเอาต์ดินกลอยตาทาร์เร่ยามาเบ้เอเมย์จอมยาอัจเจลีเรียนเบียวกางดงเต็มสับปีทาร์เบ้พิบาร์เช่นนั่นสิบปีเกจาร์เร่ปรีเตมยาอารมณ์เล่ทูเบ้เจสุดเดชิบาร์เช่น